ကျွန်တော်တို့ကျူးကျော်နေထိုင်နေသူတွေတဲမှာလုံးဝခက်ခဲနေတယ်ဆိုတဲ့သူတွေကိုအစိုးရပိုင်းမြေပေါ်မှာသူတို့ကိုစနစ်တကျနေထိုင်ခွင့်ပြုဖို့ဖြစ်ပါတယ်ကွန်မြူနတီပိုင်းမြေဖြစ်ထားရှိပေးပြီးတော့ဒီမြေပေါ်မှာနေခွင့်ပြုမယ်ဒါပေမဲ့ဒီနေထိုင်နိုင်မြေခွက်ကိုအိမ်ကိုရောင်းစားလို့မရနိုင်ပါကျွန်တော်တို့တိုင်းဒေသကြီးအစိုးရဘက်ကဖြည့်ရှင်းဖို့ကျွန်တော်တို့အခုစတင်ဆောင်ရွက်နေပြီဖြစ်ပါတယ်ရှေ့လာလောက်မှာကျွန်တော်တို့ဒီပြင်မှာစနိုင်ဖို့အတွက်ကျွန်တော်တို့ဆောင်ရွက်သွားမှာဖြစ်ပါတယ်ဒါကကျူးကျော်နေထိုင်နေသူတွေအတွက်ကျွန်တော်တို့စီမံဆောင်ရွက်ပေးဖို့ဖြစ်ပါတယ်ဒီလိုနေနိုင်ဖို့အတွက်ကျွန်တော်တို့ဒီကျူးကျော်နေထိုင်နေသူတွေကိုကျွန်တော်တို့စီရင်ကောက်ခံထားပါတယ်သူတို့ကိုကျွန်တော်တို့လူမှုအဖွဲ့အစည်းတွေကနေကူညီဆောင်ရွက်ပေးတဲ့ပုံစံနဲ့ UN Habitat လို့ဘာလို့နဲ့ကျွန်တော်တို့ညှိနှိုင်းထားပါတယ်ဒါကြောင့်နိုင်ငံတကာရဲ့အကူအညီတွေမိဖက်အဖွဲ့အစည်းတွေရဲ့အကူအညီတွေနဲ့သူတို့ကို Microfinance ချီးမွေရှာပေးပြီးတော့အိမ်ကိုတော့ကိုယ့်ဘက်ကိုစောက်ရမယ်ဒါပေမဲ့မြေကိုထည့်ဝင်ပေးဖို့နီးလန်းနဲ့ကျွန်တော်တို့ဆောင်ရွက်နေပါတယ်ဒီဆောင်ရွက်မှုအပေါ်မှာဒါလုပ်ငန်းရှင်တွေကိုကျွန်တော်အတိပေးလိုပါတယ်